မင်္ဂလာပါရှင်ရေဘူးပြန်လာလေးရော design ဖြစ်ကလေးပါဒီ design လေးဆိုအရင်စမြကြရယ်เนาะသူကလေခေါင်းဝင်လေးပါရှင်တစ်ဆယ်တဲ့ခေါင်းဝင်လေးပါအပေါ်ကတော့ပြောင်းလေးသုံးပြီးထားပြောမှာဒီနောက်ပိုင်းလေးကတော့အစင်လေးနဲ့ချုပ်ပေးထားပါရှင်ပြီးတော့ဘိုက်ဘူးမှာလည်းမတိတောင်လိုပိုင်းနားမှာဆိုလည်းသူတည်အများကြီးထည့်ပေးထားပါရှင်အခုရမွေးပြထားတဲ့အင်ကြီးအရောင်လေးဆိုရင်အရောင်ဆဲလေးသုံးပေးထားပါရှင်။ကာကီအရောင်လေးသုံးပေးထားတယ်။စကတ်စင်လေးဆိုရင်လည်းဒီလိုမျိုးအကွက်လေးနဲ့ဒီဇိုင်းပေါ်ပေးထားပါရှင်။အခုပြန်ထားလေးကတော့ပဲမိတ်ကင်အရောင်လေးပါရှင်။အရောင်လေးဆိုရင်အရောင်မျိုးလေးသုံးပေးထားပါရှင်။စကတ်စင်လေးကတော့အနက်ပေါ်မှာဒီလိုမျိုးပဲမိတ်ကင်ရောင်ကွင်ကြီးလေးနဲ့ဒီဇိုင်းလေးပေါ်ပေးထားပါရှင်။ပြီးတော့ဒီစကတ်စင်ရေမလို့ပုံမှန်သုံးတာရိုးရိုးမှုပဲနဲ့မှလေဒီစကတ်အောင်ချန်လေးဆိုရင်သူကဟိုအဝိုက်ကလီးနဲ့ဒီဇိုင်းပေါ်ပေးထားပါသေးရှင်။ဒီကပြထားလေးရတော့အယောင်လွန်လွန်လေးပါရှင်သူစီးပြန်အောင်လေးနဲ့ချုပ်ပေးထားပါတယ်စကက်စင်လေးဆိုရင်အပြူအောင်လေးတွေဒီလိုစီးပြန်အောင်လေးနဲ့ဒီဇိုင်းလေးပုံပေးထားပါရှင်အခုပြထားလေးရတော့အနက်အောင်လေးပါရှင်အနက်အောင်လေးကိုမှပြူအောင်လေးနဲ့ဒီဇိုင်းလေးပုံပေးထားပါတယ်အခုရမွေးပြထားလေးကတစ်ဆက်တည်းခံဝင်လေးပါရှင်ဒါလေးကတော့ဒီဇိုင်းတင်လေးထုတ်ပေးထားတာပါရှင်ဒီဒီဇိုင်းတင်လေးကိုလည်းအများကြီးပေးကြပါဦးနော်ကျေးဇူးများကြီးတင်ပါတယ်